बिस्मिल्लाहिर्रहमानिर्रहीम अल्हम्दुलिल्लाहि रब्बिल आलमीन अल्हम्दुलिल्लाहिल्लज़ी युरीदु बिअहदिन खैरन युफ़क़्क़िहु फ़िद्दीन वस्सलातु वस्सलामु अला रसूलिहिन नबिय्यिल करीम व अला आलिहि व अस्हाबिहि व मन तबिअहुम बिइहसानिन इला यौमिद्दीन। अम्मा बअदु फ़अऊज़ु बिल्लाहि मिनश शैतानिर रजीम। बिस्मिल्लाहिर्रहमानिर रहीम। फ़स्अलू अहलज़ ज़िक्रि इन कुन्तुम ला तअलमून। सदक़ल्लाहुल अज़ीम। व क़ाल रसूलुल्लाहि सल्लल्लाहु अलैहि वसल्लम इन्नमा शिफ़ाउल अय्यि अस्सुआल। रवाहु अबू दाऊद। रब्बि इश्रह ली सदरी व यस्सिर ली अमरी वहलुल उक़्दतम मिन लिसानी यफ़क़हू क़ौली। रब्बि ज़िदनी इल्मा। अल्लाहुम्मा फ़क़्हिना फ़िद्दीन। सुब्हानक ला इल्म लना इल्ला मा अल्लमतना इन्नका अंतल अलीमुल हकीम। Liza bado alimtana binyashimyana dwa Muslim amyuta amyudmi lujime baunukmya alhamdulillah. Allah shi atanaro jesu ne di sizinga nebima nezi ni dai Myanmar Muslim ne made tana mekhon ko phye pe ni bare. Lujime no khu na thong leda ga tana masail ame phye si se amat se 900 နှစ်ဖြစ်ပါတယ်။ ဖြေချနေသူကတော့ကျွန်တော်အရှရဖ်တခီနဒဝီဖြစ်ပါတယ်။ဒီနေ့ဟာဟီဂျရီ1442ခုနှစ်ဇူလ်ဟဂျ်လမြတ်25ရက်နေ့ညဖြစ်ပါတယ်။အားလုံးပဲနေကောင်းချမ်းသာကြမယ်လို့မျှော်လင့်ပါတယ်။အလ္လာဟ်ရှင်လူကြီးမင်းတို့ရဲ့တသက်မှာအထူးဘရကတ်ချီးမြှင့်ပါစေ။ဆလမ်ပေးထားတဲ့မိတ်ဆွေများအားလုံးWaalaikum assalam wa rahmatullahi wa barakatuh. Mấy phía season 3 ကိုသွားလိုက်ပါမယ်။နေ့မနေ့တည်းရနားလိုက်တဲ့ခါကျတော့မေခွန်းကနည်းနည်းလေးများပါတယ်။ဒါကြောင့်မို့မေခွန်းဘက်ကိုပဲသွားလိုက်ပါမယ်နော်။ မလေးရှားကရဖစ်ဘိုင်ပါမလေးရှားကရဖစ်ဘိုင်မိထားတာကအစ္စလာမ်မှာဓာတ်ပုံရိုက်လို့ရပါသလားဆရာတဲ့။ဟုတ်ကဲ့အစ္စလာမ်မှာဒီဓာတ်ပုံရိုက်ခြင်းကိုအလွန်တမ်းပြင်းထန်စွာပဲတားမြစ်ထားပါတယ်နော်။ဒါကြောင့်မို့ဓာတ်ပုံရိုက်တဲ့ဟာကိုကျွန်တော်တို့အပေါ်ကြီးကမတတ်မှတ်ပါနဲ့။အပေါ်ကြီးကမတတ်မှတ်ပါနဲ့ဓာတ်ပုံကတော်တော်နော်ကြီးကျယ်တဲ့အရာဖြစ်တယ်။ကျွန်တော်ဥပမာအဖြစ်ကျွန်တော်ဘူခါရီကျမ်းရဲ့ဟာဒီသ်နံပါတ်5950မှာဟာဒီသ်တော်လာရှိရဒီဟာဒီသ်ကကျမ်းတိုင်းမှာဒီဟာဒီသ်ပါပါတယ်နော်။တမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်အမိန့်ရှိတော်မူတဲ့အင်နာအရှဒ်ဒန်နာစီအာဇာဘန်အင်ဒလ္လာဟ်ယောမလ်ခီယာမတီအလ်မုဆဝီရူန်လူတွေထဲမှာခီယာမတ်နေ့မှာအပြင်းထန်ဆုံးအာဇပ်ခံရမယ့်ပုဂ္ဂိုလ်ဟာတဲ့ထိုသူဖြစ်တယ်ဓာတ်ပုံရိုက်တဲ့သူဖြစ်တယ်နော်ဓာတ်ပုံရိုက်တဲ့သူဖြစ်တယ်တဲ့အပြင်းစလုံးလူတွေထဲမှာကိယာမတ်နေ့မှာအလ္လာဟ်ရှင်ရဲ့ထံတော်ဘာမှာအပြင်းထန်ဆုံးအာဇပ်ခံရမယ့်ပုဂ္ဂိုလ်ဟာဓာတ်ပုံရိုက်တဲ့သူဖြစ်တယ်တဲ့ဒါကြောင့်မလို့ဒီဟာကိုရှောင်းပါပဲနော်ဒီဘက်ခေတ်မှာဆိုဒီဓာတ်ပုံရဲ့ဖစ်နာဘယ်လောက်ထိကြီးမားလာလဲဆိုတာကျွန်တော်တို့ပူသိပါလိမ့်မယ်နော်တယောက်ဟုတ်လားတိတ်ခါချချင်ပြီဆိုရင်ဓာတ်ပုံတွေကဒါဖစ်နာအကြီးကြီးကိုဖိတ်ခေါ်စေတဲ့အရာဖြစ်တယ်အမျိုးစုံပေါ့ဒီဓာတ်ပုံနဲ့တကွာပဲဖစ်နာတွေဖြစ်လာတယ်ဆိုတော့ဒါကြောင့်မလို့ဟာဒီသ်တော်ကမေးရှိတယ်ကိယာမတ်နေ့မှာအပြင်းထန်ဆုံးအာဇပ်ခံရမယ့်သူဟာဓာတ်ပုံရိုက်တဲ့သူဖြစ်တယ်တဲ့ဒါကြောင့်မလို့ဓာတ်ပုံရိုက်ခြင်းကိုကျွန်တော်တို့အတတ်နိုင်ဆုံးရှောင်ပါနော်အတတ်နိုင်ဆုံးရှောင်ပါဓာတ်ပုံရိုက်ခြင်းကိုရှောင်ပလိုက်ပါလုံးဝကြီးဖတ်ဝါရဟိုလိုပိုင်နေဒီလိုပိုင်နေအဲ့ကြတွေကဟလာဒါကျွန်တော်တို့အတွက်မဟုတ်ဘူးလို့တတ်မှာပါနော်
chu pausa ni ma paina li ri shin shi le me da me hadith တော်မှာပြောတဲ့ဓာတ်ပုံရိုက်တဲ့သူကကီယာမတ်နေ့မှာအပြင်းထန်ဆုံးအဇပ်ခံရမယ်ဆိုရင်ကျွန်တော်တို့အဲ့ကနေလွတ်ဖို့အတွက်ကျွန်တော်တောက်ပါလုပ်မယ်နောက်မရိုက်ဖို့ကြိုးစားမယ်နော်နောက်မရိုက်ဖို့ကြိုးစားမယ်တော်ပြီဘဝမှာအများကြီးလည်းရိုက်ခဲ့ပြီးသွားပြီနော်ဘာမှလည်းမထူးခြားတော့ဘူးဟလာဒါရိုက်လို့လည်းဘာမှလည်းထူးလာတာမဟုတ်ဘူးအချိန်တန်ကြရင်ဖစ်တနာဖြစ်လာတာပဲရှိတယ်အဲကြောင့်ရှောင်လိုက်တာအတက်နိုင်ဆုံးရှောင်ပလိုက်ပါအတက်နိုင်ဆုံးကိုရှောင်ပလိုက်ပါအလတ်ထံကိုတွေမကြခင်ပြန်လှည့်ရမယ်သူတွေဟိုမှာသွားပြီးမှနော်နမတ်တွေအများကြီးဖတ်နေပါလျက်ရိုဇာတွေအများကြီးထားနေပါလျက်နော်အကုန်လုံးလုံနေပါလျက်နဲ့ဟိုမှာသွားပြီးအာဇပ်ခံရမယ်ဒီတက်ပုံကြောင့်ဆိုရင်ဒါဆိုတော်တော်ကြီးကျွန်တော်နဖူးစာဆိုတဲ့သူဖြစ်သွားလိမ့်မယ်ရန်ကုန်ကရှဖီအူလာပါတဲ့တာဟဂျွတ်နမတ်တာဟဂျွတ်အချိန်မှာကုရ်အာန်ဖတ်ခြင်းရဲ့အကျိုးကျေးဇူးလေးသိချင်လို့ပါတဲ့ဟုတ်ကဲ့ကျွန်တော်တို့ဟာဒီသ်တော်တွေမှာတော့တာဟဂျွတ်ချိန်မှာနော်ကုရ်အာန်ဖတ်ရင်ဘာဆွဲပြရမယ်ညာဆွဲပြရမယ်ဆိုပြီးမှအဲ့လိုမျိုးအချိန်နဲ့ပတ်သက်ပြီးတော့မိန့်ထားတာမျိုးတော့မရှိဘူးဒါပေမဲ့ကျွန်တော်ဟာဒီသ်တော်တွေကိုလေ့လာကြည့်မယ်တေချာကကနနာလေ့လာကြည့်မယ်ဆိုရင်ညဘက်ပေါ့နော်ညဘက်ပေါ့ဒါတာဟဂျွတ်ချိန်ဆိုတော့ဒါညပဲဒီနော်ညဘက်ကျွန်တော်တို့ကုရ်အာန်ဖတ်ခြင်းရဲ့မွန်မြတ်တဲ့အကျိုးကျေးဇူးတွေရှိပါတယ်နော်ကျွန်တော်အာဟမတ်ဂျန်ဟာဒီနံပါတ်6626မှာကျွန်တော်တို့တွေ့ရတယ်အဆွေယာမူဝလ်ကုရ်အာန်ယူရှဖီအာနီလီအဘဒီယောမလ်ကီယာမာနော်ကီယာမတ်နေ့မှာဒီရိုဇာနဲ့ကုရ်အာန်ဟာလူသားကိုရှဖာအတ်လုပ်ပေးမဲ့အရာဖြစ်တဲ့ရိုဇာနဲ့ကုရ်အာန်ဟာဒီဟာဒီသ်မှာတမန်ဆလ္လာလဟ်အလိုင်းဝါဆလမ်အမိန့်ရှိတယ်ရိုဇာနဲ့ကုရ်အာန်ဟာလူသားကိုရှဖာအတ်လုပ်ပေးမယ်ကြားဝင်အတနာခံပေးမဲ့အရာဖြစ်တယ်နော်ကုရ်အာန်ကအလ္လာဟ်ရှင်ထံမှာလျှောက်ထားတဲ့ယာအလ္လာဟ်ဘာနော်သူ့ကိုနော်ဒီအဇပ်သူ့ကိုအဇပ်မပေးပါနဲ့နော်သူဟာညတွေမှာကျွန်တော်ဟာသူ့ကိုညတွေမှာနော်သူ့ရဲ့အိတ်ချင်းကိုကျွန်တော်ဟာတားမြစ်ခဲ့တဲ့အရာဖြစ်တယ်ကျွန်တော်ဟာညတွေမှာသူ့ရဲ့အိတ်ချင်းကိုတားမြစ်ခဲ့တဲ့အရာဖြစ်တဲ့တို့ရှိရာသူ့ကိုရှဖာအတ်ပေးတော်မူပါလုံငြိမ်းချမ်းသာခွင့်ပေးတော်မူပါဆိုပြီးမှကုရ်အာန်ကပြောမယ်ဆိုပြီးမှလာရှိတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့သိရတယ်ဟာညမှာအိတ်ချင်းကိုနော်ကောင်းကောင်းဟလာအိတ်ချင်းကိုရှေ့နောက်လုပ်ပြီးဖတ်တဲ့ကုရ်အာန်ကကီယာမတ်နေ့မှာကျွန်တော်တို့ကိုရှဖာအတ်ကြောင်းဝင်အတနာခံပေးမဲ့အရာမကြားရပါတဲ့ခုနကတော့ကြားရသေးတယ်နော်ရှဖာအတ်လုပ်ပေးမယ်ကြားဝင်အတနာခံပေးမဲ့အရာဖြစ်ကြားရပါတယ်ညနော်ဟုတ်ပြီဆိုတာကုရ်အာန်ပေါ့နော်နောက်ထပ်ဟာဒီသ်တွေလည်းလာရှိပါသေးတယ်အဲ့မှာဆိုရင်နောက်ထပ်ဟာဒီသ်တွေမှာဆိုရင်ဟာလာလူနဲ့ဦးနဲ့ပတ်သက်ပြီးမှဟာလာဟာဆဒအီလာဖစ်နာတိုင်လူနှစ်ဦးနဲ့ပတ်သက်ပြီးမှတော့မနာလိုခြင်းလူတွေနဲ့ပတ်သက်မနာလိုခြင်းကတော့မပိုင်ဘူးဒါပေမဲ့လူနှစ်ဦးနဲ့ပတ်သက်ပြီးမနာလိုခြင်းပိုင်နဲ့တဦးကတော့နေ့ရောညပါကျွန်တော်မျိုးကုရ်အာန်ကိုဖတ်တဲ့သူဖြစ်တယ်ဆိုပြီးမှလာရှိတယ်နော်အဲ့လိုမျိုးပေါ့နော်အဒီစတော်တွေမှာဒီကုရ်အာန်ဖတ်ခြင်းနဲ့ပတ်သက်ပြီးမှကျွန်တော်တို့ရှာတွေ့တဲ့လောက်ပေါ့လေနော်နောက်တဲ့ဟာဒီစတော်မှာဆိုရင်သူကအဲ့ဒီဟာဒီစမှာဆိုရင်ဟလာအချင်းသူဟာညမှာကုရ်အာန်ကိုအာယတ်တရားဖတ်မယ်ဆိုရင်သူဟာဂါဖီလီနိုခေါ်တဲ့အလာလမ်ယက်တူဘ်မင်အလ်ဂါဖီလင်အလာဂါဖီလင်ဆိုတဲ့မီဒီယာပေါ်စားသူတွေမှာပါမှာမဟုတ်ဘူးဆိုပြီးမှဟာဒီစတော်မှာလာရှိပါတယ်အဲ့လိုပဲနောက်တဲ့ဟာဒီသ်တော်တစ်ပုဒ်ကျွန်တော်တို့ရှာတဲ့အခါမှာတွေ့ရတယ်အဲ့လိုပဲညမှာအလာကျွန်တော်မျိုးကုရ်အာန်ရဲ့အာယတ်တော်တရားဖတ်မယ်ဆိုရင်ကုတီဘမင်အလ်ကာနီတင်အလာသူအလာအမိန့်နာခံသူတွေထဲမှာစီရင်ဝင်စေမယ်ဆိုပြီးမှဟာဒီသ်တော်မှာလာရှိပါတယ်နော်အဲ့ဒီမျိုးဆိုတော့ကျွန်တော်မျိုးကုရ်အာန်ဒီနေ့မှာဖတ်ပတ်ညမှာဖတ်ပတ်တစ်လုံးဖတ်မယ်ဆိုရင်ဆဝပ်10စားရမယ်ဟလာ
Sewa Sevzaya me Suma Lashi de Alif Lamima, Tolong Bare, Sawab Tonzaya me Suma Lashi de Betting of a cone and Yama Pan, Leve, Kone Kuna Hadizoria, a la Papuda, a Yichi Varena. And now Shefula by Yango meet her key that Faji Sunat Ba Paya Mala, Oga key de Faji Sunat Ba Paya Bamena, Paralesura, Faji Sunat Pate Hamam, Chimare, Josago, Hadizama Lashidelu, Mapapu, Ela Mapap, a thing will a mini ninchi dwelling as a Faji Sunatku, Lamelone, Suima Hadizdoma, Lashidi at a lily and a maid her at a Piparena. Now USA ga ami so baတဲ့အလုတ်ထဲမှာဝူစုမပါပဲဖုန်းကနေကိုရန်ဖတ်ရင်းနဲ့စောပြနိုင်ပါလားတဲ့ Now မနေ့ကတနေ့ကကျွန်တော်ရဲ့ဗျံကသူခွန်အားအရန်ဖြစ်ပါတယ်ဆိုပြီးမှသူပြီးတော့သူဝါတွေပေးထားတယ်ဟုတ်ကဲ့အာမီပါဟုတ်ကဲ့ဒီဖုန်းထဲကကိုရန်ကိုအလားFatwa ya wuzu mushibe ne pame so in level ya bare to do choro wuzu ne phapu atwat amyeran chosa ba me no Japan ya ga kheke shi de wuzu lop pho kheke shi de Quran le phat chin ne ka ba ma phat chin ne alok ma phat chin ne phone ne phat chin ne so wuzu mushibe ne le phat lo ya de phat lo ya bare no da ma amyeran no choro wuzu ne phapu chosa ba phone ne phat lin ka sa ba no Now Yangonga Rahmat Bibar, Chamaro, Monoma Mia, Amwe Quellian, Quellon do Monley, do a Tebi Quayan Lobalar. Tuma Zanine, Kalito Chambare, Diamet to Zanine, to Tolak Atam Yalo, Queni Bare, the Galo, Amwe Dega, Pia Me, Suin, Kaliri, Tapima, Pia La, Jazakallah, Hay. However, Amwe Gisa, Roger Ala. Nisa Alim Dana Binyashini Ella Fatwa Tana Rima, teacher Sanizia, maybe Maturu made out P. Vima, no, Megon, Wache, made them bar. At the time, Pia me Ella, swing the Mabama machine, Mountley, Muiga, Ella, Montmari, and Mukara, Miba, and Mukara, Mountley at Tiwabi, so Mountleyga, Ella Mibari, Yentira Lab, Mibari, and Nauma Tira Lab, and Mibari, Yentire, so in to a Muiabu, no, Mibari, and Nauma Tire, so in to a Muyame. Tuga Amwayare to Ella 2 year Kaliri, the 2 Mishiro at the Amwiga 2 year Kaliri, Sigo, Yautaba, 2 year Kaliriga, Nere to 2 year Kaliri and where to let Loma, Alla Tautiaga, taking Haba, to the needy, Ella to Netola pay question, Dwabi, Peter to Amwigo, Maya Droba, Boo, no, to Migo Maya, a daisy Tibu, Fatwa Tana, Tombiba. I did a boy and of Hunajan of Yodolu, no? Damo in level of Nisa Alim Tana Pinyashinzima, teach Harley, no, a chini, Timbia, Miba, and we gana about of Fitna, Miazon Shiraka loud, a Kana hold the Jamlo, Talagne, and we ne Kisari, who Nisa Fatwa Tanama, Mira, Kone, but the Kisa Bari be PP, Wana, Bari be PP, Balao Bebe Luri, it mean a pija, Luri, it mean a pija, Talacha, Machabu Biore. Chaya bare, Teutio Chaya, no? Hobby Ajam Educate teacher Shimpialu Yare, Tunama, Mira Consumano, Yangonga Abdul Karim Bar, Kazwa Namazgar. Namaz Ache, Temine Choda, Yengo, Kazwa, Nietne Paya Malar, Ema, Namaz Paye, Nebelima, Jamadia Chain, and Paya Malar, Siago, Afiat Tata, Lashim Petana, Mubazi, Oga Amima, Kazwa, the no Temine Chowa, Namaz Ache, Temine Choda, and Leg, Kazwa Piabale, no Namaz Ache Komare, Sui, Temine Chowa, and Leve, Kazwa Pieta Valley, Eda Kazwa Niene Payam. Namaz chain a betching when lay betching con lay so a roger roti bulu, who the make on yamas when a coa namaz betching when lay betching con lay a good tipo meow. Maria was the noise in life team manager of your post team like your bude, the ne tea on low ball, you know.
who the Dudia Mekonga, Dudia Mekonga, Ema Namaz Payin and Palima, Jamaya Chain and Payamala, Sura, Ema Namaz Pade, Sui, General Palima, Jamadia Chain, Uchisi Amaluba, no, Jamaya Chain, Uchisi Amlu, a Conzomaro, Palima, Jamat Penny, Boma, Eri Pelie, no, Eri Pelie, Namaz Chain, Nauma Pada, Pukomar. But the Jamadi, Darafrika, ma Pinashinigaro, Taman Chema Bora Wally, Taman Chema Tua, Palima Namas, the Jamana Dopabu EG, go a John of Computer Ema Pares, Palia Namas BJ Mapabu, the Lanyon Mushi, but I did Chamaro Daharo, Low Yipare, Chamhodo. So Namaz chain win, Yavi, Namaz Atamia, we Namaz chain win a chain, Pabona. Again, Gong Gangan Pachin as an Abelia as an so be their karma. Pame, Pelia, Jamaya Bila, we should have come a Pame, so in level Yava, a combar, no? Another chain of Beijing will let Beijing to let a cook him out, or Tia and Leva, for my application is she be a Yakwa Dima, the Neda, Mimido Yakwa, Mimido, the Neda, change the allergy. Era lady you'd have of Yana, Era you'd have is in the must Beijing will let Beijing to let you Tia, no? Now Khadija be Mimuga, Janmaro, Janoro, Aymar, a Jinga car driver, Alemar, A Seaga, Pioraga, Tuga, Alem Pinati, Ubi, Alem Alomolo, where car driver, Lonida, Baroma Assembly Mama Hopure, Alem Pinati, Ubi, Alem Alo Malode, do A Seaga, Piodi, Alem Pinati, Ubi, Alem Alo. Palima, Sea Loda, Jushin Tenago, Paliga Basan, Laga Pe, Jushin Tendo, Yare Basan, Sama Binde, Sama Bimbood, Koda Tare Pinago, Alien Pinago, Sedana, Matin Bibang, Wagin, a Yonsa, Lopini, Lopiabu Bare, Alien Pinati, Ubi, Alien Pinama Bocha, Appian, CY, Lowy, Yavalar, Alien Pinati, Via Laza, Basan, Salu, Paimatlar. Okay, no alien Pinati, B, CY, Luluyala, Zoro Yava, no other Bubuga Siddiq, the Kinji Ha, to Pramodon Khalifa, Sallallahu Alaihi Wasallam, Mekano, Khalifa Yaru to Yaw, Alona to Pele to Yawar. Now the gift DJ Pinajin, Yole, no Khalifa G, no Pramodon Khalifa, Dama Dine Khilafa Diare, now nature about Dine Yontam and Nima, but Yomata de Yenzo, a tele can be Zim at a young deed. Zima Dayon did a low when we see a lowly, no? When we see a low powder. Savari Alon Pinashin Gidi Valley, no? The choose Havari, lay side the choose Havari, kind side the choose Havari, Zidima, a young way loaded, oh, so Havari, low Siwa loader, so Havari, where she has a Dorama off the low thing tangari cheated a the get, na. The get thing tangri cheated by Shinji or not, the get Chanda Bogoi. The solo Pinashin, Pinati Ubi, Pinamachu, Chave, CY low in Yaba Lazaro. A cookie general Pinai, Damian Molly Pinai, Wally, no, deep Pinai. A blue people, no, Pinale Pucha would deep Molly Pinate Mayam Hobo, no bay alien tinting, Eragopian Pucha would the Muslim Loboma. Sunnat Pede, Mustahab Pede, no? The Muloma, they are not then be made with Shibu, so no, Edgina, Bobima, Assemian, or not to be a manga. Arab, which you know, season not on a measure ilim to Kuyaware, Eri ilim go, Yabi doing, Ella Yabi doing, the Muslim tail down, and now to push her with that tower and she, and deeper when Jim, my baby, Mita Zuma, baby, that ilim Shiwabi, in pure Piama, that Puchara, yeah, but to Mason, Salam, I made a belly and the Wallow Ayabo, no. Masi at the long I am minuting you doare, so in Lebe Minuta doare, so in Lebe T doare, so in Lebe Islamata, I allow Tina, European Puchaja, or Meshidar. Ero eliminate Bima Pucha would lower the Eddie Puchara and Liga or Chaunima Pina, Tin you be Puchara, Ponto Johnima Tammy Pina Puchara, or Magda Johnimaro. As we knew that Dale Puchara had the Kubobia. At the back came as when Leve Akumu online ma a la Pucha needed, good at the how Kumia we needed, the Haleve Pucha need the Kuberi, no?
ပို့ချတယ်ဆိုတာကဟလာလူတွေထံကိုကိုယ်စီကအီလင်ရောက်တော့အောင်ဟလာသူတွေမသိတဲ့ဟာကိုသိတော့အောင်လုပ်ပေးတာပေါ့တချို့တွေ template လုပ်ပြီးမှဟလာတစ်မျိုးဝင်တရားထက်တအိမ်ဝင်တဝင်ထက်ဟလာအဖွဲ့တစ်ဖွဲ့ခေါ်သွားပြီးပလီဝင်ပလီတပွဝင်တပွဝင်ထက်သူတင်ပေးနေကြတယ်တင်ယူနေကြတယ်ဒါလည်းပို့ချတာပဲဒီနော်အဲ့တော့ချောင်းမှထိုင်ပြီးတော့ပို့ချမှရဲ့ပလီမှာပလီဆရာလုပ်ပြီးပို့ချမှရဲ့အဲ့လိုအိမ်မှာမလုံးမှရဲ့အဲ့လိုမျိုးလည်းမဟုတ်ဘာလို့ဆိုတော့ပလီအရွေတက်ကလည်းပဲမြန်မာပြည်မှာလက်ချွေရည်လို့ရတယ်လက်ချွေရည်လို့အာလင်ကတိန်းနဲ့တန်းနဲ့ရှိတယ်ပလီကတောင်းကနန်းရှိတယ်ဆိုတော့အားလုံးပလီမှာပဲတွားရမယ်ဆိုပလီနေရာမရတဲ့သူတွေဘာလုပ်ရမှာနော်အဲ့လိုပဲចောင်းဆိုတာလည်းလက်ချွေရည်လို့ရတယ်အာလင်ရည်တက်ကများတယ်အားလုံးចောင်းမှာစာပြရမယ်ဆိုရင်လည်းပဲနော်အားလုံး6မှာစာပြရမယ်ဆိုရင်လည်းပဲနေရာမှမရှိတာဘူးเนาะအဲ့တော့အဲ့လူတွေလုံးမရဲမဟုတ်ဘူးအဲ့အချုပ်ဆိုရမယ်ဆိုရင်เนาะအမမေးတယ်မေးကောင်အေလင်ပညာသင်ပြီးအေလင်မပို့ချပဲအပြင်စီးပွားရေးလုပ်လို့ရလားဆိုတော့အေလင်ပို့ချတယ်ဆိုတာကဟလာနောက်ကျောင်းမှာတင်ယူမှရမဟုတ်ဘူးတစ်ဖက်မှာစီးပွားရေးကတော့လုပ်ရမယ်အာလင်တိုင်းကစီးပွားရေးလုပ်ရမယ်ကျွန်တော်တို့ရဲ့ဆရာသခင်တွေအများနဲ့ပြောတယ်ဆိုဟာဘာကြီးလည်းအားလုံးစီးပွားရေးလုပ်ကြတယ်အာလင်တွေအားလုံးကလည်းကျွန်တော်ဆရာပြောတယ်လားအာလင်တွေအားလုံးကစီးပွားရေးရှိရမယ်မဟုတ်ဘူးဆိုရင်ကျောင်းကလာကောမျောလင်းပြီးမှနေကြလိမ့်မယ်အဲ့လိုမမျောလင်းရဘူးနော်စီးပွားရေးရှိရမယ်ဆိုပြီးမှပြောစီးပွားရေးလုပ်လို့ရတယ်လုပ်တင်တယ်ပို့ပြီးမှတော့လုပ်တင်တယ်ပို့ချတဲ့အုပ်ကတော့ဘလို့ပုံစံနဲ့ပို့ချပေါ့လေနော်ပို့ချတဲ့အလုပ်ကလည်းတစ်ဖက်တစ်လမ်းကနေမှလုပ်နေရမယ်တခုလွတ်ပြီးတခုကြီးပဲစောက်ချလုပ်သွားတာလည်းပဲမတင်တော့ဘူးနော်နှစ်ခုလုံးမှာရှိရမယ်ပို့ချတဲ့နေရာတော့ပုံစံပေါင်းစုံရှိတယ်ပေါ့နော်နောက်တစ်ခုမှမေးတာကအေလင်ပညာတင်ပြီးရတဲ့လာစာပတ်စံစားလို့ရတာဆိုအေလင်ပညာတင်ပြီးရတဲ့ပတ်စံကစားလို့ရတယ်ဘာလို့လဲဆိုတော့သူကအေလင်ကိုတင်ပြီးအေလင်ဘိုးယူတာမဟုတ်အေလင်မြတ်တန်ဘိုးကဖြတ်လို့မရအေလင်မြတ်တန်ဘိုးကဖြတ်လို့မရအေလင်မြတ်တန်ဘိုးကိုဖြတ်တဲ့လူကအဲ့ဒါယူလို့ပဲเนาะအေလင်တန်ဘိုးဖြတ်လို့မရအဲ့တော့အေလင်ပညာတင်ပြီးမှရတာကအေလင်မြတ်တန်ဘိုးရတာမဟုတ်ပေးတဲ့အချိန်ပုံမှာပေးရသူအချိန်ပေးရတယ်နော်တနေ့ကုန်တနေ့ကန်เจ้าမှာအချိန်ပေးရတယ်အချိန်ပေးဒီအချိန်ပေါ်မှာသူလာစာယူတာစားလို့ရတယ်ဘာမှမဖြစ်ဘူးနော်အခုနပြောလို့ဟာဇာအဘူဘကာဆစ်ဒီခင်ကြီးခလီဖာကြီးဟုတ်တယ်တမန်ကြီးဆလောဆမ်သာဝါဟာဇာအဘူဘကာဆစ်ဒီခင်ကြီးခလီဖာကြီးဟုတ်တယ်သူ့ကိုသူဈေးရောက်မဲ့သွားတော့မသွားနဲ့ခင်ဗျားဒီလိုသွားနေရင်ခင်ဗျားဒီမှာတန်းရိပ်ပြီးဘသူအလုပ်လုပ်မှာလဲနော်ဟာဇာအူမာတခင်ကြီးခင်ဗျားကျွန်တော်ဘိုက်ဒလ်မာကနေမှကျွန်တော်တို့လာစာတစ်ခုတတ်မှတ်မယ်ဆိုပြီးမှလာစာတစ်ခုနဲ့ပေးခဲ့တယ်ဒါတဘောတာနာအလုပ်လုပ်တဲ့လူကိုအဲ့လိုမျိုးလာစာအနေနဲ့ယူလို့ရတယ်နော်နောက်မိတ်ဆွေရန်ကုန်ကပါတဲ့တော်လက်ကိုစရဲနောက်ရင်နဲ့တောင်လင်မြန်းနှုတ်အပြန်လန်မပြောပါနဲ့တဲ့ဟုတ်ပါသလားဟုတ်ကဲ့မှန်ပါတယ်စရဲနောက်ရင်နဲ့ပြောလို့မရဘူးပြောလိုက်ရင်တော်လက်ကြပါလိမ့်မယ်နောက်အင်းစိန်ကနစီမာပါတဲ့နမတ်ဘတ်နဲ့လေချင်းခဏခဏတက်ပါတယ်တဲ့နမတ်ပြတ်ပါသလားတဲ့ဟုတ်ကဲ့နမတ်မှာလေချင်းတက်လို့နမတ်မပြတ်ပါဘူးခဏခဏတက်သည်ဖြစ်စေတို့တော့ကျွန်တော်တို့ကတော့နမတ်ကိုဟလာခိုးရှုခိုးစုနဲ့အာယုံနဲ့တော့အနောက်ဖတ်ဖို့အတွက်ကြိုးစားရတာဖြစ်တဲ့ပုံမှာလေချင်းမတက်ဖို့ကြိုးစားပါမယ်တကယ်တော့ဒီလေချင်းတက်တဲ့ပါညာဆိုတာအခက်ခဲရှိရင်တော့ဘာမှပြဿနာမရှိဘူးဗျတကယ်တမ်းဓမ္မစစ်ပေါ့နော်ဖိုင်နဲ့အလာရှင်ကကိုကြည်နေတယ်မြင်နေတယ်ဆိုတော့အတိကရင်ထဲမှာအသေးထဲမှာအုံနောက်ထဲမှာမရောက်လို့ဒီလုပ်တွေဖြစ်တာအခုကျွန်တော်နမတ်ဖတ်နေတယ်ကျွန်တော်အနောက်မှာနော်ရက်ခွက်လူကြီးလောက်ပဲဖြစ်ဖြစ်နောက်ရက်ကွက်လူကြီးလောက်လာထိုင်ကြည့်တယ်ဆိုရင်ပေါ့ဗျာနော်ရက်ကွက်လူကြီးလောက်ပေါ့နော်စခန်းမှုလို့ဘာလို့ဆိုဝေးတာပေါ့ရက်ကွက်လူကြီးလောက်လာထိုင်ကြည့်တယ်ဒေါ်အောင်ဆန်းစုကြည်တို့ဟလာမင်းအောင်လိုင်းတို့အဲ့လိုမျိုးဆိုတော့ဝေးသွားပြီပေါ့နော်ရက်ကွက်လူကြီးလောက်လာထိုင်ကြည့်တယ်ဆိုရင်တော့ကျွန်တော်လှုပ်မှာမို့တော့လေချင်းလက်တက်မှာမို့တော့အကုန်အပေါက်တွေပိတ်သွားမှာဒါတကယ်လည်းအမှန်ပဲဟုတ်တယ်နော်တကယ်လည်းအမှန်ပဲဟုတ်တယ်နော်ကျွန်တော်ကိုယ့်ကိုလိန်လို့မရဘူးလေနော်ဒါပေမဲ့အလာရှင်ကြီးနေတယ်ဆိုတော့အတိကျွန်တော်တို့မှာအာယုံအားနေတဲ့ပုံမှာဒီလေချင်းတက်တဲ့ဟာတွေဘာတွေညာတွေကဖြစ်လာတာဟုတ်တယ်ယောဂအရာတက်တယ်ဆိုတော့ဒါတော့တမျိုးပေါ့ဗျာအဲ့ဒါတော့ကျွန်တော်မပြောဘူးပေါ့နော်များသောအားဖြင့်ကျွန်တော်တို့ရဲ့အခြေအနေကအဲ့လိုအာသနာလိုရေချင်းတက်တာတော့ဘာလို့ညာလို့ဆိုတာကျွန်တော်ထိတ်အာယုံကတိတ်နမတ်ထဲမှာမရှိတဲ့အတွက်ဖြစ်တယ်တကယ်နဲ့နမတ်ထဲမှာရှိသွားပြီဒါမှမဟုတ်တူတယောက်ကကြည်နေတယ်ဆိုတော့ကျွန်တော်ပုံစံတွေကပြောင်းသွားလုံးဝသူတော်စင်ပုံစံနဲ့နမတ်ဖတ်ကြရလေနော်အဲ့တော့အလာရှင်ကြည်နေတယ်ဆိုတဲ့စိတ်ထဲပါအင်ရှာအလ္လာအဲ့ရလေးပပြောက်သွားပါလိမ့်မယ်နော်ဒီတိုင်းတော့နမတ်မပြတ်ပါဘူးလေချင်းတက်လို့နမတ်မပြောက်မန္တလေးတိုင်းကအာအိရှာပါတဲ့
လေချင်းတက်လို့နမတ်မပြတ်ဘူးဆိုပေမဲ့တမျိုးမှာတော့နမတ်ပြတ်နိုင်တယ်အဲ့ဒါကဘာလဲဆိုတော့လေချင်းကိုလှုပ်ယူပြီးမှတတ်တာပေါ့နော်အတန်ကိုလှုပ်ယူမှလေချင်းကိုလှုပ်ယူမှမဟုတ်အတန်ကိုလှုပ်ယူမှထတ်တာဟိုတို့ဘာတို့ညာတို့ပေါ့နော်အဲ့လိုမျိုးအတန်ကြီးတွေထွက်ပြီးမှလေချင်းတက်မယ်အတန်မထွက်ရင်လည်းရတဲ့ဟာကိုအတန်ထွက်ပြီးမှအတန်ကိုလည်းပဲအဲ့လိုမျိုးတွေတော့လှုပ်ယူပြီးမှပေါ့နော်အတန်မထွက်အောင်မထွက်ပဲတားလို့ရတဲ့ဟာလေချင်းတော့တက်အတန်မထွက်လို့လည်းရတယ်ဒါပေမဲ့အဲ့ဒါကိုအခြေကြီးထွက်ပလိုက်တာပေါ့နမတ်မှာအတန်နမတ်နဲ့မဆိုင်တဲ့အတန်နှစ်တန်ထွက်တယ်ဆိုရင်နမတ်ပြတ်တယ်အဲ့ဒါကျတော့သတိထားမယ်နော်မန္တလေးကအာယေရှာပါတဲ့ကဖန်ပိဿကိုဈေးကဝယ်ယူလာပြီးညှက်ပြီးကဖန်ထုတ်ရင်းနဲ့ဆက်ပြနဲ့ချော်ပြည့်ရမှာလားတဲ့ကဖန်ပိဿကိုမချော်ပဲဒီအတိုင်းထုတ်ချတာပိုင်းပါသလားတဲ့ဟုတ်ကဲ့ကဖန်ကတန့်ရမှာလေနော်ကဖန်ကတန့်ရမယ်တန့်ရမှာဖြစ်တဲ့အတွက်အဲ့ဒါဈေးကဝယ်ယူပြီးမှဝယ်ယူလာတဲ့ဟာကအကယ်၍မတန့်ဘူးထင်တယ်ဆိုရင်ဆက်ပြနဲ့ချော်တာအကောင်းဆုံးပါပဲပေါ့လေနော်အဲ့တော့မလျှော်ဘဲနဲ့ကဖန်ထုတ်တာပိုင်လားဆိုတော့အတိကတော့မတန့်ကြီးပေးနေလားမပေးလားဒါပဲကြည့်ရတော့ဗျာမတန့်ကြီးပေးနေတယ်ဆိုရင်ဒီကဖန်ကပိုင်မှာမဟုတ်ဘူးမတန့်ကြီးပေးတာမမြင်ရဘူးကျွန်တော်မပေးဘူးလို့ထင်ရတယ်တန့်တယ်လို့ထင်ရဒါဆိုပိုင်သွားလိမ့်မယ်နော်အကောင်းဆုံးကတော့ကိုရီလည်းဈေးကအင်ကြီးဝယ်လာရင်လျှော်ပြီးဝယ်ကြတာပဲပိဿဝယ်လာရင်လည်းလျှော်ပြီးဝယ်ကြတာပဲအဲ့တော့ကဖန်ကိုလည်းပဲလျှော်ပြီးမှပတ်ပေးတာအကောင်းဆုံးပေါ့ဗျာနော်ရန်ကုန်ကမိုဟမ္မဒ်အလီပါတဲ့မောက်အချင်းကိုတဲ့အလ္လာဟ်ရှင်မြတ်မနစ်သက်ဘူးလို့ငယ်ကထင်ရပါတယ်တဲ့အခုကိုဗစ်ကြောင့်မောက်အိမ်ရောအလ္လာဟ်ရှင်နစ်သက်ပါမလားဟုတ်ကဲ့ကိုဗစ်ကြောင့်မောက်အိတ်တယ်ဆိုရင်ဘာမှပြဿနာမရှိပါဘူးเนาะမောက်အိတ်ခြင်းမနစ်သက်တာတာမန်အခြေအနေမှာဟုတ်တယ်ယောဂအခြေအနေကြောင့်မောက်အိတ်ဖြစ်တယ်ဘာမှမဖြစ်ဘူးမန္တလေးကအိုက်ချာပါတဲ့အတူနေမိသားစုနှစ်စုပေါင်းနေပါတယ်တဲ့ဇုကဘာသာရေးနဲလို့ဒါဝတ်ပေးပါတယ်တဲ့ပြောပါတယ်ဆုံးမပါတယ်ဒါပေမဲ့မရပါဘူးတဲ့ဆက်ခွဲရမလားမခွဲရဘူးလားတဲ့ကိုဘာသာပဲလောက်ပြီးသူများကိုဒါဝတ်မပေးနဲ့လို့ကြားဖူးလို့ပါတဲ့ဟုတ်ကဲ့ဒါဝတ်ကပေးနေရပါပဲเนาะကိုယ့်ဘက်ကိုလှုပ်ပြီးမှဒါဝတ်ပေးကိုယ့်ဘက်ကိုလည်းဒီန်ပေါ်မှာရှိရမယ်တခြားသူလည်းပဲဒီန်ပေါ်မှာရောက်လာဖို့အတွက်ဒါဝတ်ပေးဖို့အတွက်ကြိုးစားရပါမယ်ဒါဝတ်ပေးခြင်းကတမန်တော်ဆလ္လာလာဟ်အလိုင်းဝါဆလမ်ကိုဒုနီယာကိုဆေလို့ခဲ့တဲ့ရည်ရွယ်ချက်တခုဖြစ်တဲ့တမန်တော်ဆလ္လာလာဟ်အလိုင်းဝါဆလမ်မရှိတဲ့နောက်ပိုင်းမှာဒီတာဝန်ကကျွန်တော်တို့ပေါ်ရောက်လာတယ်နောက်ကျွန်တော်တို့အားလုံးဟာဒါဝတ်ပေးရမယ်ဒါဟီတွေဖြစ်ပါတယ်ယောက်ျားမိန်းမအားလုံးဟာမိမိရဲ့နီးစပ်ရာမှာဟလာကုလကုမ်ရာအင်ဝကုလကုမ်မစအူရန်အားလုံးကတာဝန်ခံနေဖြစ်တယ်မိမိလက်အောက်ငယ်သားတွေနဲ့ပတ်သက်ပြီးမိမြချင်းခံမိမိပတ်ဝန်းကျင်လူတွေနဲ့ပတ်သက်ပြီးမေးချင်းခံရမယ်ဒါဝတ်ကကျွန်တော်တို့ရဲ့အလုပ်ဟုတ်တယ်ဒါကြောင့်မလို့ကျွန်တော်တို့ဟာသူတို့ကိုဒီဘက်ကိုရောက်လာဖို့အတွက်ပါဇက်ကပြောနေမှရမဟုတ်ဘူးလေနော်ခန္ဓာကိုယ်နဲ့လှုပ်ပြတာတို့ဟလာပုံကိုဟစ်ကမတ်လေးသုံးပြီးမှမျိုးစုံပေါ့နော်ကျွန်တော်ဒါဝတ်ပေးရမယ်နော်ကျွန်တော်ဟာဒီသ်တော်မှာလာရှိတဲ့မန်ရာမင်ကွန်မွန်ကာရန်ဖလ်ယိုဂါယီရူဘီယာဒီအချင်းသူမကောင်းမှုကိုမြင်တယ်သူတို့ဒါဒီအားနေနေနမတ်ဆုံးလို့နေတာမကောင်းတာတွေပဲလေမကောင်းမှုကိုမြင်နေဆိုရင်ဟလာလက်နဲ့တားလို့ရရင်တားမယ်လက်နဲ့တားလို့မြန်နှုတ်ရှာနဲ့တားမယ်ပေါ့သူကဒါဝတ်ပေးခိုင်းတာပေါ့နော်နှုတ်ရှာနဲ့ဆိုတော့အလားကတော့ကိုတက်နိုင်တယ်ဆိုတော့အဲ့ဒါကျွန်တော်တို့လုပ်ဖို့အတွက်ကြိုးစားရမယ်နော်နောက်မလေးရှားကပန်ပါတဲ့ကစီဒါတွေကိုနောက်ခံတီးလုံးပါတီဖြစ်စေမပါတီဖြစ်စေနားထောင်ခြင်းဆိုခြင်းများပိုင်လားမပိုင်လားဆိုတာသိချင်ပါတယ်တဲ့ဟုတ်ကဲ့ကစီဒါဆိုတာအလ္လာဟ်ရှင်ကိုချီးမွမ်းထောပနာပြုထားတဲ့ဟာတွေတမန်တော်ဆလ္လာလာဟ်အလိုင်းဝါဆလမ်ကိုချီးမွမ်းထောပနာပြုထားတဲ့အရာတွေဖြစ်တဲ့အဲ့ဒါကနားထောင်ခြင်းပိုင်ပါတယ်နော်နားထောင်ခြင်းပိုင်တယ်တို့တော့တီးလုံးနေ music တွေကိုရှိတွေကတားထားတဲ့ပုံမှာအဲ့ဒါတွေနဲ့တီးလုံး music ရောသွားရင်နော်နားထောင်ခြင်းပိုင်မှာမဟုတ်ဘူးမရောထားဘူးဆိုရင်ပိုင်ပါတယ်နော်နောက်တောင်ကြီးကအီဗရာဟင်ပါတဲ့အိမ်မှာဂျူမာခွတ်ဘာဖတ်၍တဲ့နမတ်ဖတ်ရန်အတွက်ခွတ်ဘာအတူလေးတင်ကြပေးပါခင်ဗျာတဲ့ပလီလဲသွားလို့မရတခြားအိမ်မှာလည်းဖတ်လို့မရဘူးဖြစ်နေလို့ပါတဲ့ဟုတ်ကဲ့ခွတ်ဘာကအရန်ကိုလက်ကူပါတယ်နော်ခွတ်ဘာအရန်ကိုလက်ကူပါတယ်ကျွန်တော်တို့အားလုံးခွတ်ဘာရကြပါတယ်နော်အဲ့တော့ပထမခွတ်ဘာမှာကျွန်တော်တို့ဟလာခုံမထိုင်လိုက်မယ်ဟလာခုံမထိုင်လိုက်မယ်ဟိုမှာရှေ့မှာအာဇန်လာပေးလိုက်မယ်အာဇန်ပြီးရနဲ့ကျွန်တော်ထားလိုက်မယ်ဘစ်မင်လာဟ်ရဟ်မာန်ရဟီမ်ဆိုပြီးမှဆူရာဖာတီဟာတပုတ်ဖတ်လိုက်မယ်အလ်ဟမ်ဒူလ illah ရောဘ်ဘီလ်အာလမင်ဆိုပြီးမှအစနဲ့အဆုံးထိဖတ်လိုက်မယ်အစနဲ့အဆုံးထိဖတ်ပြီးမှအလာကျွန်တော်တို့စမီနာဝအတောအနာကိုဖရာနကရဘနာဝအီလိုက်ကယ်မဆီဒ်ပေါ့အဲ့ဒါလေးဖတ်လိုက်မယ်မဖတ်လဲရတယ်ဆူရာဖာတီတပုတ်ဖတ်လိုက်မယ်ထိုင်လိုက်မယ်
ထိုင်လိုက်မယ်ပြီးတော့ကျွန်တော်တို့ဒုတိယတစ်ခေါက်ကျွန်တော်တို့ပြန်ပြီးမတ်တရရမယ်မတ်တရတဲ့ခါမှာအဲ့ဒီဆူရာဖာတီယာကိုဖတ်မယ်ပြီးတော့နမတ်မှာဖတ်တဲ့နော်နမတ်ဆူရာဖာတီယာဖတ်မယ်နမတ်မှာဖတ်တဲ့ဒရူရှရီဖ်လေးနော်အလောမဆွလီအလောမဘာတွေဖတ်မယ်ဖတ်ပြီးမှကျွန်တော်တို့ဖတ်ပြီးသွားပြီဆိုရင်အဲ့နှစ်ခုဖတ်ပြီးသွားပြီဆိုရင်ပြီးတော့ကျွန်တော်ဒိုဝါဖတ်မယ်ဒိုဝါကကျွန်တော်တို့ရောဘာနာအာတီနာကျွန်တော်တို့ရလေရောဘာနာအာတီနာဖစ်ဒုနီယာဟာဆာနာဝဖီလာခီရတ်ဟာဆာနာဝကီနာအဇာဘန်နာဆိုပြီးမှကျွန်တော်တို့ထိုင်လိုက်မယ်ဒါမှမဟုတ်ရင်လားကျွန်တော်တို့ဟလာစမီနာဝအတောနာကိုဖရာနာကရောဘာနာဝိလိုက်ကမဆွီပေါ့နော်အဲ့ဒါဖတ်လိုက်မယ်ပြီးတော့ကျွန်တော်တို့ပြီးရင်ကျွန်တော်နမတ်ဖတ်ကိုသွားလိုက်မယ်ဆိုတော့ခွတ်ပါပဲအရင်လွယ်ကူပါတယ်နော်ပထမခွတ်သွားမှာဆူရာဖာတီယာဖတ်လိုက်ထိုင်လိုက်ဒုတိယဖာတီယာမှာဒုတိယခွတ်သွားမှာဆူရာဖာတီယာဖတ်ဒရူရှရီဖတ်မယ်ပြီးတော့ဒိုဝါတပုတ်ဖတ်မယ်ရောဘာနာအာတီနာပြီးတော့ပြီးသွားပြီနော်အဲ့ဒါဆိုရပြီအဲ့ဒါခွတ်သွားအထားမြောက်တယ်ပိုင်လဲကောင်းလဲကောင်းတယ်နော်လူတိုင်းဖတ်နိုင်ပါတယ်အဲ့ဒါနောက်မော်လမြိုင်ကဆိုရရပါတယ်ကျမရဲ့ရောက်ခရီးအလားမင်းခံသွားပါတယ်တဲ့သူရှိစဉ်ကကုရ်အာန်9ပါးဖတ်ထားပါတယ်သေသာမချရသေးပါဘူးတဲ့ကျန်နေတဲ့ပါရာကိုသူ့သမီးငယ်ကစပ်ဖတ်နေပါတယ်တဲ့မဖတ်ရသေးတဲ့စေတာကိုတဲ့သမီးချပေးလို့ရမလားတဲ့ဆရာနဲ့ဆရာမိသားစုတွေအမြဲတမ်းလုပ်ပေးပါတယ်တဲ့ဟုတ်ကဲ့အမီမှာအလရှင်အမရောက်ခရီးကိုနော်မဂ်ဖီရတ်ချီးမြှင့်ပါစေနော်ဂျန်နတ်မှာမြင်မာတဲ့ဆင်နံချီးမြှင့်ပါစေဂျဟန္နမ်ကနေရှင်ကင်းလွတ်ခွင့်ချီးမြှင့်ပါစေနော်သူကျမ်းတော်မြတ်ကုရ်အာန်ကိုချစ်တဲ့သူဖြစ်တယ်အလရှင်တေချာပေါ့မဂ်ဖီရတ်ချီးမြှင့်ပါပါကျမ်းတော်မြတ်ကုရ်အာန်ကိုသူဖတ်တယ်စေတာမချရသေးဘူးဆိုရင်ကိုကသိတယ်ဆိုရင်သူ့စားကိုချပေးလို့တော့မရဘူးသူဝါဂျစ်တစ်ခုကိုသူ့စားကိုကလုပ်ပေးလို့မရအောင်သူအကောင်းဆုံးကတော့အဲ့ဒီနော်သူစေတာဘယ်နှခုလောက်ကျန်လဲကိုတီးတဲ့ဟာပေါ့လေနော်အဲ့ဒီစာကျွန်တော်တို့နမတ်စကြိမ်သာဆွတ်တကာအတွက်နော်အဲ့စေတာတစ်ခုအတွက်1600ပေါ့နော်မရှိစင်ရတာကိုလှူပေးလိုက်တာအကောင်းဆုံးပါပဲနော်စေတာတစ်ခုအတွက်1600မရှိစင်ရတာကိုလှူပေးလိုက်ဘယ်နှခုအတွက်လဲအဲ့ဒီအတွက်လှူပေးလိုက်တာအကောင်းဆုံးပဲဘာလို့ဆိုဝါဂျစ်တစ်ခုလေနော်ဝါဂျစ်တစ်ခုကစေတာချဖို့အတွက်ဝါဂျစ်ဖြစ်တဲ့သူဝါဂျစ်ကိုဆွန့်လွတ်ထားတဲ့အတွက်ဒီလိုအလူဒါနပေးတာဖစ်တရာလို့ခေါ်တယ်အဲ့ဒါလေးပေးတင်တယ်နော်အဲ့ဒါအကောင်းဆုံးပါနောက်မိုးညင်းကဟာဘီဘူလာပါတဲ့ကျွန်တော်မေးတဲ့မေးခွန်းလေးဖြေပေးပါဗျာတဲ့ဆရာနေကာရှိလားတဲ့ဟုတ်ကဲ့အလ်ဟမ်ဒူလ illah ကျွန်တော်နေကာရှိပါတယ်အခုဆိုရင်ကျွန်တော်ပါ4လအရွယ်ရင်သွေးလေးလည်းရပါပြီအဲ့ဒီအတွက်လည်းပဲကျွန်တော်ရင်သွေးလေးနဲ့မိသားစုအတွက်အားလုံးတို့မှာအထူးတတိယပေးကြဖို့မေတ္တာရက်ခံပါတယ်နော်ဟုတ်ပြီဒါမနေ့ကမေးခွန်းနေပါအချိန်လဲနိုင်ခွဲပြေသွားပြီဖြစ်တဲ့ပုံမှာဟာဒီမှာပဲရက်လိုက်ပါမယ်ဒီမှာမေးလို့ရဲဆိုရင်အလားမိမိတို့နာမည်ကိုရေးပါနေရက်ကိုရေးပါဘယ်သူမှမတိုက်ခိုက်တဲ့မေးခွန်းတွေကိုမေးပါအင်ရှာအလ္လာဟ်ဆိုတော့ကိုတီးချင်တာအောင်မေးပေါ့လေနော်သူများပုတ်ခတ်တာတွေမမေးနဲ့ဆိုနောက်နေ့ကျရင်နေ့စဉ်နေတဲ့နောက်နေ့မှာကျွန်တော်ဖြေပေးနေပါတယ်နော်အလ္လာဟ်ရှင်ကျွန်တော်တို့အားလုံးဒီစီစဉ်မှာပါဝင်ခြင်းအချိန်ပေးခြင်းအားလုံးကိုအလ္လာဟ်ရှင်အထူးလက်ခံကပူပြုတော်မူပါစေဒုနီယာမှာလည်းအလ္လာဟ်ရှင်နှစ်သက်တဲ့ဇင်ဒဂီတစ်ခုမွေးနိုင်တဲ့တောဖီကိုချီးမြှင့်တော်မူပါစေအလ္လာဟ်ထံပြန်တဲ့အခါကျရင်လည်းအလ္လာဟ်ရှင်နှစ်သက်တဲ့ပုံစံနဲ့မျက်နှာပန်းလာအရှင်မြတ်ထံပြန်တဲ့တောဖီအားလုံးကိုချီးမြှင့်တော်မူပါစေအာမီအာမီယာရဗ်ဘ်အာလမီဆူဟာနလ္လာဟ်ဝဘိဟမ်ဒီဆူဟာနကလ္လာဟ်ဝဘိဟမ်ဒီကအရှဟဒူလာအီလာဟ်အီလာအန်တာအစတဂ်ဖီရုကဝါအတူဘူအီလိုင်سبحان ربك رب العزة عما يصفون وسلام على المرسلين والحمد لله رب العالمين